အားလုံးမင်္ဂလာပါ The 74 Media ရဲ့အပတ်စဉ်စနေနေ့တိုင်းတင်ဆက်တဲ့ Infotainment Session မှပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်တင်ဆက်မယ့်အကြောင်းကတော့ခီးသွားတဲ့အခါကာမိုရာကိုဘလို့တက်တာအောင်လုပ်မလဲဆိုတာကိုပြောပြသွားမှာပါ။လူအများစုကခီးသွွားတာကိုနှစ်တက်ကြပြီးဘဝမှာတစ်ချိန်မဟုတ်တစ်ချိန်တော့ခီးသွွားကြရမှာပါဒီလိုခီးသွွားတဲ့အခါကားဆက်လေလေရင်စတာတွေနဲ့သွားကြရတာမဟုတ်လားဒီလိုခီးသွွားတဲ့အခါတချို့လူကကားစီးရင်မိုးတာဆက်လေစင်းရင်မိုးတာလူအနည်းစုကလေရင်စင်းရင်မိုးတာတွေကိုကြုံကြရပါတယ်တကယ်လို့သင်ဟာကားမိုးလုံးလို့ခီးသွွားဖို့ကြောက်နေတယ်ဆိုရင်ဒီဗီဒီယိုလေးကတင့်တွယ်ပါလို့ပြောပြစင်နော်ကားမိုးတာကခန်းစားရခက်တဲ့ဝေဒနာတစ်ခုပါခီးသွွားရင်နဲ့ကားမိုးနေတယ်ဆိုရင်ဘဝဉာဏ်လောက်ကိုခန်းစားနိုင်ဖို့အခွင့်အရေးနေပါစေလေဒါကြောင့်ပျော်ရွှင်ရဲ့ခီးတစ်ခုဖြစ်စေခြင်းရင်ဒီဗီဒီယိုလေးကိုအစဆုံးကြည့်ဖို့မမေ့လိုက်ပါနဲ့နော်ကားမိုးရယ်ဆိုတာကားစီးမှမူတတ်တာမဟုတ်ပါဘူးเนาะယထာစီးတာပဲဖြစ်ဖြစ်လေရင်စီးတာပဲဖြစ်ဖြစ်တင်ပေါ်လေစီးတာပဲဖြစ်ဖြစ်တက်လေကားစီးတာပဲဖြစ်ဖြစ်လောလောဆယ်ဆယ်ဖြစ်တဲ့ရင်တွေကိုစီးတဲ့အခါမိုးဝယ်အော့အန်တဲ့အခြေအနေကိုဆိုလိုပါတယ်ဒီဝေဒနာကိုခံစားရတဲ့အခါခန္ဓာကိုယ်မှာပါရဖြစ်လာနိုင်တယ်လေကားစီးတဲ့အခါမိုးဝယ်လာပြီဆိုရင်အော်အမေအသက်ရှုံမြန်လာမယ်ချွေးရည်ပြန်လာမယ်ကောင်းကင်မယ်ခန္ဓာကိုယ်ထဲမှာနှုတ်ချစ်ချစ်ဖြစ်လာမယ်မအီမသားကြီးဖြစ်လာမယ်ဒီဝေဒနာတွေကကားပေါ်အားနဲ့ဆင်းလိုက်ပြီးရဲ့အထီတောင်ကြာနေခဲ့တတ်ပါတယ်ကာမိုရာကချစ်ချင်းဖြစ်လာတာမဟုတ်ပါဘူးဒါကြောင့်ကာမိုရာကိုခန်းစားနေရပြီလို့တီးနိုင်တဲ့အစပြုလက္ခဏာတွေခန်းစားနေရပြီဆိုတာနဲ့အခုပြောပြမယ့်နည်းလမ်းတွေကိုအသုံးပြုပြီးတက်တာအောင်လုပ်ကြည့်ပါနော်ဖုန်းကြည့်တာမျိုး၊ဂိမ်းဆော့တာမျိုး၊စာဖတ်တာမျိုးလို့တာဆိုရင်ချက်ချင်းရက်လိုက်ပါ။ပတင်းပေါက်ကိုဖြွေပြီးပြင်ပကလက်ဆက်တဲ့လေကိုရှူဆိုင်ပေးပြီးပဝန်းကျင်ကအရာတွေကိုကြည့်လိုက်ပါ။ကောင်းကိုလှုပ်ရှားမှုနေအောင်လုပ်ပါ။ကြောမီထားတာမျိုးမလုပ်ဘဲမမတ်ထိုင်ပေးပါ။လဲအိတ်လို့အစဉ်ပြေရင်လဲအိတ်လိုက်ပါ။ပြီးတော့တချင်းနာထောင်တာမျိုးလုပ်ပြီးအာယုံပြောင်းပါ။အနံ့ပြင်းတဲ့အစားစားမဟုတ်အဆိုးတွေကိုစားတာမျိုးအရက်နဲ့ကဖိန်းတက်ပါတဲ့အရာတွေကိုတောက်တာမျိုးရှောင်ခြင်းပါ။ကျင်ဟာကားမိုးတက်တယ်ဆိုရင်ခီးမထွက်ခင်ကြိုတင်ပြင်ဆင်လို့ရတာတွေလည်းရှိပါတယ်။အခုပြောပြမယ့်6ချက်ကိုခီးမထွက်ခင်ကြိုတင်ပြင်ဆင်ထားရင်တင်ခီးထွက်တဲ့အခါကားမိုးရဲ့တောင်ကိုသက်သာစေမှာတည်ချပါတယ်။ခီးမသွားခင်အပူအဆက်တွေအစီများတဲ့အစားအစာတွေအများကြီးမစားပါနဲ့။မိုးဝယ်အော့အန်တာမျိုးမဖြစ်စေတဲ့နေရာမျိုးမှာယူထိုင်ပါ။ကားဆိုရင်ပတင်းပေါက်ပေးဖက်နဲ့အရှိပိုင်းနားမှာထိုင်ပါ။လီရင်ဆိုရင်အလေပိုင်းလောက်မှာထိုင်ပါ။တင်ဘောလီတို့ဆိုရင်လည်းကုန်းပတ်ပေါ်မှာထိုင်ပါ။ခီးသွားနေတဲ့ဥတီယာနဲ့ဆက်ကျင်ဘက်မထိုင်မိပါစေနဲ့။ပတင်းပေါက်မှန်ဖြွေထားပြီးပဝန်းကျင်လေးကိုရှူဆိုင်ပါ။အော့အာနေတူကိုမကြည့်ပါနဲ့။ကာမိုသက်တာစေနိုင်တဲ့ဈေးတစ်ခုခုတောက်ထားပါ။ကာမိုပြောက်ဈေးကတော့ဈေးဆိုင်တွေမှာအလွေတကူဝယ်ယူရရှိနိုင်ပါတယ်။ကေဒီလောက်ဆိုရင်ကားမိုးတဲ့အခါပါရီကိုရှောင်ရမယ်ဆောင်ရမယ်ဆိုတာကိုတည်သွားလောက်ပြီနော်ဒီဗီဒီယိုလေးကတေယိုပို့ဆောင်ရည်တစ်ခုခုကိုစီးရဲ့အခါမူတတ်တဲ့တူတွေအတွက်အသုံးဝင်မယ်လို့မျှော်လင့်ပါတယ်တင်းတငယ်ချင်းတွေနဲ့မိစေတွေကကားမိုးတတ်တဲ့ဆိုရင်ဒီဗီဒီယိုလေးကိုမျှဝေပေးဖို့မမေ့နဲ့နော်ကေဒါဆိုရင်နောက်တစ်ပတ်စနေနေ့မှာနောက်ထပ်ဗီဒီယိုတစ်ခုနဲ့ပြန်လည်ဆုံတွေ့ရအောင်နော်